Assalamu alaikum wa rahmatullahi wa barakatuhu. Ana Aisha, marhaban. Welcome from Learn Arabic Bami with Aisha. အားလုံးပဲမင်္ဂလာပါရှင်။ဒီနေ့လေ့လာရမယ့်သင်ခန်းစာလေးကတော့ Arabi ကိန်းဂဏန်းများပဲဖြစ်ပါတယ်။ Arabi ကိန်းဂဏန်းတွေက51ကနေ80အထိကိန်းဂဏန်းတွေကိုလေ့လာကြမှာပဲဖြစ်ပါတယ်။အထူးမေတ္တာရက်ခံချက်ဒီသင်ခန်းစာတွေဖြစ်မြောက်အောင်အချိန်ကြီးစူးစမ်းအထောက်မှုတွေအများကြီးနဲ့လုပ်ခဲ့ရတာဖြစ်တဲ့အတွက်ဒီဗီဒီယိုတွေကိုအခြားနေရာများမှာကူးယူဖော်ပြခြင်းမျိုးမလုပ်ကြဘူးမေတ္တာရက်ခံပါတယ်ရှင်51ကိုအာရဘီလိုဝါဟစ်ဝါခမ်ဆုန်51ဝါဟစ်ဝါခမ်ဆုန်51အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်52ကိုအာရဘီလိုအစ္စနာဝခမ်ဆုန်52အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်53ကိုအာရဘီလိုဆာလာဆာဝခမ်ဆုန်53အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်54ကိုအာရဘီလိုအရဘာအာဝခမ်ဆုန်54အာရဘာအာဝခမ်ဆုန်54အာရဘာအာဝခမ်ဆုန်54အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်55ကိုအာရဘီလိုခမ်ဆာဝခမ်ဆုန်55ခမ်ဆာဝခမ်ဆုန်အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်အာရဘီစာဖိုးစကီအရေးအဖတ်အပြောနားထောင်အခြေခံသင်တန်းများနဲ့ level 1အတန်းများကို Asia Novelist Academy ပိုင်အာယီရှာမှာသင်တန်းတွေတက်လို့ရပါပြီရှင်ဖွင့်လှစ်ထားတဲ့သင်တန်းတွေကတော့ Modern Standard Arabic အာရဘီစာဖိုးစကီအခြေခံသင်တန်း Modern Standard Arabic အာရဘီတရာနဲ့စကားပြော level 1ပတ်ဝန်းသင်တန်း Omani Arabic တန်ရလက် Oman အရက်သုံးအာရဘီစကားဖိုးစကီအခြေခံသင်တန်းတွေပဲဖြစ်ပါတယ်ရှင်Learn Arabic Bami with Aisha Facebook page နဲ့ Viber နံပါတ်3999965111တို့မှာဆက်သွယ်စုံစမ်းနိုင်ပါတယ်ရှင်56ကိုအာရဘီလိုစစ်တာဝခမ်ဆုန်အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်59ကိုအာရဘီလိုဆပ်ဘာဝခမ်ဆုန်အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်58ကိုအာရဘီလိုဆမာနီယာဝခမ်ဆုန်အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်59အာရဘီလိုတစ်အာဝခမ်ဆုန်အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်60ကိုအာရဘီလိုစစ်တူန်အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်61ကိုအာရဘီလိုဝါဟစ်ဝါစစ်တူန်အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်62ကိုအာရဘီလိုအစ္စနာဝါစစ်တူန်အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်63ကိုအာရဘီလိုဆာလာဆာဝစစ်တူန်အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်64ကိုအာရဘီလိုအရဘာအာဝစစ်တူန်အာရဘာအာဝစစ်တူန်64အာရဘာအာဝစစ်တူန်64အာရဘာအာဝစစ်တူန်64အာရဘီလိုဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်
65ကို RB လို့ခမ်စာဝစစ်တုံခမ်စာဝစစ်တုံ65ခမ်စာဝစစ်တုံ65ခမ်စာဝစစ်တုံ65 RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်66ကို RB လို့စစ်တာဝစစ်တုံစစ်တာဝစစ်တုံ66စစ်တာဝစစ်တုံ66စစ်တာဝစစ်တုံ66 RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်60ကို RB လို့စပ်ပါဝစစ်တုံစပ်ပါဝစစ်တုံ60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  RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်68ကို RB လို့ဆမာနီယာဝစစ်တုံဆမာနီယာဝစစ်တုံ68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  RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်69 RB လို့တစ်အားဝစစ်တုံတစ်အားဝစစ်တုံ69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  RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်80ကို RB လို့စပ်ပါဦး80စပ်ပါဦး80 RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်81ကို RB လို့ဝါဟစ်ဝါစပ်ပါဦးဝါဟစ်ဝါစပ်ပါဦး81ဝါဟစ်ဝါစပ်ပါဦး81ဝါဟစ်ဝါစပ်ပါဦး81 RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်82ကို RB လို့အစ္စနာဝါစပ်ပါဦးအစ္စနာဝါစပ်ပါဦး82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  RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်83ကို RB လို့ဆာလာဆာဝါစပ်ပါဦးဆာလာဆာဝါစပ်ပါဦး83ဆာလာဆာဝါစပ်ပါဦး83ဆာလာဆာဝါစပ်ပါဦး83 RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်84ကို RB လို့အရဘာအာဝါစပ်ပါဦးအရဘာအာဝါစပ်ပါဦး84အရဘာအာဝါစပ်ပါဦး84အရဘာအာဝါစပ်ပါဦး84 RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်85ကို RB လို့ခမ်စာဝါစပ်ပါဦးခမ်စာဝါစပ်ပါဦး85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  RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်86ကို RB လို့စစ်တာဝါစပ်ပါဦးစစ်တာဝါစပ်ပါဦး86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  RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်89ကို RB လို့စပ်ပါဝါစပ်ပါဦးစပ်ပါဝါစပ်ပါဦး89စပ်ပါဝါစပ်ပါဦး89စပ်ပါဝါစပ်ပါဦး89 RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်88ကို RB လို့ဆမာနီယာဝါစပ်ပါဦးဆမာနီယာဝါစပ်ပါဦး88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  RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်89 RB လို့တစ်အားဝါစပ်ပါဦးတစ်အားဝါစပ်ပါဦး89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  RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်80ကို RB လို့ဆမာနုန်80ဆမာနုန်80 RB လို့ဆိုရင်ဒီလိုစလုံးပုံစံလေးဖြစ်ပါတယ်ရှင်Congratulation သင်ခန်းစာနဲ့ပြီးဆုံးသွားတဲ့အတွက်ဂုဏ်ယူပါတယ်ရှင်ဒီသင်ခန်းစာလေးကိုကြိုက်နှစ်သက်တယ်ဆိုရင် like subscribe share လေးလည်းလုပ်ပေးခဲ့ဖို့မမေ့ပါနဲ့เนาะဒီဗီဒီယိုကသင်အတွက်အကျိုးရှိစေတယ်ဆိုရင် comment လေးရေးပြီးအားပေးခဲ့ပါဦးရှင်ကျေးဇူးတင်ပါတယ်ရှင်နောက်ထပ်သင်ခန်းစာတွေမှာပြန်ဆုံကြမယ်เนาะ